ဘိုက်ထဲကအလုံးခွဲကြည့်တဲ့အခါမှာဆိုရင်အဲ့ဒီထဲမှာသပင်မွှေးတွေသွားတွေအယိုးတွေတွေ့ရတယ်။ကောင်မလေးတယောက်ရဲ့ဘိုက်ထဲမှာအလုံးဖြစ်လာတယ်ဘိုက်ပူလာတယ်ကောင်မလေးကအပြူလေးအိမ်အောင်မရှိဘူး။အစတော့ဒီအလုံးကိုကိုဝင်ဆိုပြီးတော့မှားယွင်းပြီးတော့ထင်ကြတယ်ပေါ့နော်။နောက်ပိုင်းတော့လေကိုဝင်မဟုတ်မှန်းကိုသိသွားကြတယ်။ဒီခါမှာဆိုရင်ရောမကူတာတယ်ဘေးနေမီးတွေရေရချီတယ်ဘိန်းတော်နဲ့ကုတယ်ပယောဂါနဲ့ကုတယ်ဆေးမီတို့နဲ့ကုတယ်လုံးဝမတက်တာဘူးဘိုက်ကပို့ပြီးတော့ဖောင်းလာတယ်ပို့ပြီးတော့ပူလာတယ်နောက်ဆုံးမှဆိုရင်မြို့ကိုလာပြီးတော့မြို့က OG နဲ့ပြတယ် OG ကအဲ့အလုံးကိုခွဲစိတ်ကုသဖယ်ရှားပြီးတဲ့ခါမှာဆိုရင်လုံးဝပျောက်ကင်းသွားတယ်ဒါပေမဲ့အဲ့ကောင်မလေးရဲ့ဘိုက်ထဲကအလုံးကိုခွဲကြည့်တဲ့ခါမှာဆိုရင်အဲ့အထဲမှာသပင်မွှေးတွေသွားတွေအယိုးတွေတွေ့ရတယ်အဲ့တော့ဒီအလုံးတွေပြူစားခံရတဲ့အလုံးဆိုပြီးတော့ရွာသူတွေကထင်တဲ့အကြောင်းကိုမနေ့က Facebook မှာ post တစ်ခုရေးခဲ့ပါတယ်အဲ့ဒီ post အောက်မှာ comment တွေအများကြီးမဲ့နေပေါ့နော်တချို့ကဒီလုံးတွေယောဂဆိုပြီးတော့ဆက်ပြီးတော့ညှင်းခုန်ကြတယ်တချို့ကကြောက်လေယောဂဆိုပြီးလက်ခံကြရတယ်ပေါ့နော်အဲ့တချို့ကကြောက်ဒီယောဂဘယ်အစဖြစ်တယ်လဲဆိုပြီးတော့မေးခွန်းမေးတယ်နောက်ပြီးတော့ဒီယောဂဒီအမျိုးသမီးတွေအပြင်အမျိုးသားကြီးမှာဖြစ်လားဆိုပြီးတော့မေးထားတဲ့မေးခွန်းတွေအများကြီးတွေ့ရပါတယ်ဒါကြောင့်ဒီယောဂရဲ့အကြောင်းအစုံကိုတေချာလေးနားလည်အောင်ဆက်ပြီးတော့ရှင်းပြပေးခြင်းပါတယ်အဲ့လိုမျိုးကောင်မလေးရဲ့ဘိုက်ထဲကအလုံးမှာပေါ့နော်သပင်မွှေးတွေသွားတွေအယိုးတွေကိုတွေးရတဲ့ယောဂကိုဘယ်လိုခေါ်တယ်လဲဆိုတော့ dermoids လို့ခေါ်တယ်တနည်းအားဖြင့်ဆိုရလို့ရှိရင် macular cystic teratoma လို့ခေါ်တဲ့ယောဂတစ်ခုဖြစ်တယ်ပေါ့နော်အဲယောဂဘယ်အစဖြစ်တယ်လဲဆိုရင်ကျွန်တော်တို့ဒီအမေရဲ့ဘိုက်ထဲမှာကိုဝင်ရှိတွေစပြီးတော့ဖြစ်တယ်လို့ပြောလို့ရတယ်ကျွန်တော်ကဆိုလို့ရှိရင်ဒီအမေရဲ့ဘိုက်ထဲမှာကိုဝင်ရှိတဲ့ခါမှာဆိုရင်ကလေးဖြစ်မလာခင်မှာဆဲတစ်ခုကနေစပြီးတော့ကြီးထွားရတယ်ပေါ့နော်အဲ့တော့အဲ့ဆဲလေးရဆင်ကြီးပြင်းလာပြီးတော့ကလေးလေးဖြစ်လာတာပေါ့နော်အဲ့လိုမျိုးအဲ့ဆဲလေးကနေပြီးတော့ဒီကလေးဖြစ်မလာခင်မှာဆိုရင်အဲ့ဆဲလေးမှာအလွှာ၃လွှာရှိတယ်ectoderm ရဲ့ mesoderm ရဲ့ endoderm ရဲ့ဆိုပြီးတော့အလွှာ၃လွှာရှိတယ်အဲ့မှာဆိုရင် ectoderm ကကျွန်တော်တို့ခန္ဓာကိုယ်ရဲ့အောင်ရောအဖွဲ့အစည်းတွေအရေးပြားတွေဖြစ်လာတယ်နောက် mesoderm ကဆိုရင်ကျွန်တော်တို့ခန္ဓာကိုယ်ရဲ့ကြွက်သားတွေအယူအကျော်တွေကြောက်ကက်တွေဖြစ်လာတယ်နောက်ဒီ endoderm ကဆိုရင်ကျွန်တော်တို့ခန္ဓာကိုယ်ရဲ့ကိုရင်းအင်္ဂါတွေပေါ့နော်အသေးတွေအဆုပ်တွေအစာအိမ်နဲ့ဥတွေဆိုပြီးတော့ဖြစ်လာတယ်ပေါ့နော်အဲ့လိုမျိုးဒီဆဲအလွှာ၃ခုဆိုလို့ရှိရင်ဖြည်းဖြည်းကွဲပြားလာပြီးအကြီးပြင်းလာပြီးကျွန်တော်တို့ခန္ဓာကိုယ်မှာဆိုရင်ခေါင်းခါလက်ချီကိုရင်းအင်္ဂါတွေအစာအိမ်တွေအသေးတွေအဆုပ်တွေဆိုပြီးတော့ဖြစ်လာတယ်ပေါ့နော်ကျွန်တော်ဒီလူဖြစ်လာတယ်လို့ပြောလို့ရတယ်ဒါပေမဲ့တစ်ခါတည်းမှာဆိုရင်အဲ့ဆဲတွေကဆိုရင်နေရာမှားပြီးကတ်ကြံခဲ့တယ်ပေါ့နော်ကျွန်တော်ဥပမာအဖြစ်ကျွန်တော်တို့ခန္ဓာကိုယ်အတွက်သပင်ဖြစ်လာမယ်အယိုးဖြစ်လာမယ်သွားဖြစ်လာမယ်ဆဲတွေကဆိုရင်နေရာမှားပြီးတော့ကတ်ကြံတဲ့ခါမှာဆိုရင်ခန္ဓာကိုယ်မှာdermoidsလို့ခေါ်တဲ့အလုံးလေးဖြစ်လာတယ်ပေါ့နော်ဒါကိုကျွန်တော်တို့ကdermoidsလို့ခေါ်တာပေါ့အဲ့dermoidsဒီများသောအားဖြင့်ခလေးဘဝမှာတွေစပြီးတော့တွေ့ရတယ်တချို့ဆိုလို့ရှိရင်မွေးကင်းစမှာတွေအဲ့အလုံးလေးကတ်ပါလာတယ်ပေါ့နော်ကျွန်တော်ဥပမာအားဖြင့်မျက်နှာတွေခေါင်းတွေလေဘင်းတွေမှာဆိုလို့ရှိရင်အလုံးလေးကတ်ပါလာကိုတွေ့ရတယ်ဒါကိုကျွန်တော်တို့ခွဲစိတ်ဖယ်ရှားပြီးလို့ရှိရင်လုံးဝပျောက်ကင်းသွားတယ်ပေါ့နော်ဒါပေမဲ့ခလေးဘဝတုန်းကတွေ့ရတဲ့dermoidsကိုခွဲကြည့်မယ်ဆိုရင်အထဲမှာသပင်မွှေးတွေသွားတွေမတွေ့ရသေးဘူးအရေအိတ်တို့အစီခဲတွေပဲရှိသေးတယ်ဒါပေမဲ့တချို့ကကြတော့အသက်ကြီးမှပဲယောဂဖြစ်လာတယ်ဥပမာအားဖြင့်အမျိုးသမီးတွေရဲ့တာဝတ်အိမ်မှာလာပြီးတော့နေရာမှားကတ်ကြံခဲ့တဲ့ဆဲတွေကဆိုရင်တဖြည်းဖြည်းနဲ့သပင်မွှေးတွေသွားတွေအယိုးတွေဖြစ်လာပြီးတော့အလုံးလေးဖြစ်လာတယ်ပြီးရင်အဲ့လုံးတွေဖြည်းဖြည်းကြီးလာပြီးတော့ဘိုက်ပူလာတယ်ပေါ့နော်ဒါတော့တချို့ကကိုဝင်ဆိုပြီးတော့မှားပြီးတော့ထင်တတ်ကြပါတယ်ဒါဒီကိုမဟုတ်ပါဘူးdermoidsလို့ခေါ်တဲ့အလုံးဖြစ်ပါတယ်အဲ့အလုံးဒီအပြူတွေမှာရောအိမ်အောင်ရှိတဲ့သူတွေမှာရောဖြစ်နိုင်ပါတယ်အဲ့လိုမျိုးခန္ဓာကိုယ်ရဲ့ဆဲတွေကနေရာမှားပြီးကတ်ကြံခဲ့တဲ့ခါမှာဆိုရင်ဖြစ်လာတဲ့ dermoids ဒီယောဂတစ်ခုသာဖြစ်ပါတယ်ကင်ဆာလည်းမဟုတ်ပါဘူးပယောဂလည်းမဟုတ်ပါဘူးခွဲစိတ်ကုသမယ်ဆိုရင်လုံးဝပျောက်ကင်းနိုင်ပါတယ်နောက်တစ်ခုကမေးထားတယ်ပေါ့နော်ဒီ dermoids အလုံးဒီအမျိုးသမီးတွေအပြင်အမျိုးသားတွေမှာဖြစ်လားဆိုတဲ့မေးခွန်းကိုပြန်ပြီးတော့ဖြေပေးခြင်းပါတယ် dermoids ဒီအမျိုးသားတွေမှာလည်းဖြစ်နိုင်ပါတယ်ဒါပေမဲ့အတော်လေးရှားတယ်ပေါ့နော်ဖြစ်တဲ့ခါမှာဆိုလို့ရှိရင်လေဘိုက်ထဲမှာမဖြစ်ပါဘူးခန္ဓာကိုယ်ရဲ့အရေပြားအောက်မှာဆိုရင်အဆီးအိတ်ဖြစ်တာကိုပဲတွေ့ရပါတယ်အခုဆိုရင်ဒီဗီဒီယိုကြည့်ပြီးတော့ဒီ dermoids လို့ခေါ်တဲ့ယောဂဒီယောဂတစ်ခုဖြစ်ကြောင်းကင်ဆာမဟုတ်ကြောင်းပြူစားခန္ဓာမဟုတ်ကြောင်းကိုသိသွားမယ်လို့မျှော်လင့်ပါတယ်ဒီဗီဒီယိုကြည့်ရအကျိုးရှိရဆိုရင်တော့ yes လို့မှတ်ခဲ့ပါကျေးဇူးများတင်ပါတယ်ကျွန်တော်ကတော့ဒေါက်တာနိုင်ရဲသူဖြစ်ပါတယ်ခင်ဗျာ